ဲမင်္ဂလာပါအားလုံးနဲ့ဒီနေ့မှပြန်တွေ့ရတာလုံခြုံရတာဖြစ်ပါတယ်ဒီဝရှင်တွေကနေအားလုံးကိုအထူးချူဆိုတာဖြစ်ပါတယ်အဲဒီနေ့မှကျွန်မနှုတ်ကပတ်တော်နေငယ်ဝင်ငှချင်တာဖြစ်ပါတယ်အဲ့ဒီအရာကတော့ဘာလဲဆိုရင်ကျွန်တော်တို့ကြီးထွားချင်တဲ့ဆန္ဒဆိုရင်နှုတ်ကပတ်တော်လေးနဲ့ကျွန်မနေငယ်ဝင်ငှသွားချင်တာဖြစ်ပါတယ်ကျွန်မတို့လူတိုင်းလူတိုင်းကတော့เนาะကျွန်မတို့ယုံကြည်တယ်ကြီးထွားချင်ကြမယ်လို့ယုံကြည်တာဖြစ်တယ်အာမင်ကျွန်တော်နှစ်တက်အစမှာလဲကျွန်မတို့ရဲ့เนาะခန္ဓာပိုင်းဆိုင်ရာမှာကျွန်တော်ဝိညာဉ်ပိုင်းဆိုင်ရာမှာเนาะကျွန်တော်အတ္တပိုင်းဆိုင်ရာမှာလူတိုင်းကတော့ကြီးထွားချင်ကြတယ်ဒီနေ့မှကျွန်တော်နှုတ်ကပတ်တော်နဲ့ပတ်သက်ပြီးမှကျွန်တော်ဝိညာဉ်ရေးရာမှာကြီးထွားဖို့ရဲ့အတွက်ဒီနေ့အကြောင်းရင်းလေးကိုကျွန်မအနေငယ်ပြပြသွားချင်တာဖြစ်ပါတယ်ကျွန်တော်ရောက်ချင်းစီတိုင်းမှာပေါ့နော်ကြီးထွားချင်တဲ့ရဲ့ဆန္ဒရှိဖို့လိုအပ်တာဖြစ်ပါတယ်ပေါ့နော်အဲဒါဆိုတော့ကျွန်မချမ်းစာတစ်ပိုက်ကိုကျွန်မအရေးဆုံးရင်ဖတ်ပြချင်တာဖြစ်ပါတယ်လူကခန်းကြီးဆက်ခွန်အငယ်9မှာပါရေးထားတယ်ဆိုတော့တမန်တော်တို့ကအကျွန်ုပ်တို့ယုံကြည်ခြင်းစိတ်ကိုတိုးပွားစေတော်မူပါဟုဖခင်တခင်ကိုတောင်းပန်ကြလေတဲ့ဒီနေရာမှာနော်အင်္ဂလိပ်လိုဆိုရင် the apostle sent to the lord increase our faith ပြောမယ်ဆိုရင်တမန်တော်တွေဟာเนาะပြောမယ်ဆိုရင်တပည့်တော်တွေဟာယေရှုခရစ်တော်ပြောတယ်ကိုရောကျွန်တော်တို့ကိုကြီးထွားစေပါကျွန်တော်တို့ယုံကြည်ခြင်းကိုကြီးထွားစေပါကျွန်တော်တို့ရဲ့အသက်တာကိုကြီးထွားစေပါဆိုပြီးသူတို့ရဲ့တောင်းဆိုတန်ကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အရောက်ချင်းစီတိုင်းလဲကျွန်တော်တို့ကြီးထွားခြင်းနဲ့ဆန္ဒရှိဖို့ရဲ့အတွက်အရေးဆုံးเนาะပြင်းပြတဲ့ဆန္ဒရှိဖို့လိုအပ်တာဖြစ်ပါတယ်ကျွန်တော်တို့ဘက်ကနေဆန္ဒရှိတယ်ဆိုရင်ဖခင်တခင်ကတေချာပေါက်ကျွန်တော်တို့ကြီးထွားအောင်ကျွန်တော်တို့ဘဝကိုဒီနေ့เนาะကြီးထွားမယ်အရာတွေတော့ကြီးထွားမဲ့နီလန်းတွေကြီးထွားရမဲ့လုံဆောင်ပွင့်တွေကိုဘုရားတခင်ကကျွန်တော်တို့ကိုယနေ့သွန်သင်ပေးမှာဖြစ်ပါတယ်အမေဆိုနံပါတ်၁ကကျမတို့တက်တာထဲမှာကြီးထွားခြင်းနဲ့ဆန္ဒပြင်းပြဖို့ရအတွက်လိုအပ်တာဖြစ်ပါတယ်။အမေဆိုတော့တမန်တော်တွေကအဲ့လိုတောင်းလျှောက်တယ်ဆိုရင်ဒီကနေ့ကျမတို့ယုံကြည်သူဘုရားသားသမီးတွေလည်းဖျားစီမှာယနေ့ကြီးထွားခြင်းနဲ့ဆန္ဒရှိဖို့ရနဲ့ကျမတို့ကိုယ်တိုင်ဘက်ကနေတောင်းလျှောက်ဖို့ရအတွက်လိုအပ်တာဖြစ်ပါတယ်။အဲနောက်ထပ်ကျမထပ်ပြောပြခြင်းနဲ့အရာကပါလဲဆိုရင်ကျမတို့ကြီးထွားခြင်းနဲ့ဆိုရင်နောက်တစ်ခုဘာလုပ်ဖို့လိုလဲဆိုကျမတို့တက်တာထဲမှာနေရာမှန်ဖို့လိုအပ်တာဖြစ်ပါတယ်။နော်ကျမတို့ဟိုမှာကျမတို့နေရာမရှိဘူးဆိုရင်ယနေ့မကြီးထွားနိုင်ဘူးဖြစ်တယ်။ဥပမာကျမတို့ပန်းပြင်တပင်ပဲဖြစ်ဖြစ်နော်ကျမတို့အပင်တပင်ပဲဖြစ်ဖြစ်เนาะကျမတို့ကြီးထွားဖို့ရအတွက်သူ့ကိုစီးသားထားတဲ့ limit တွေရှိလို့မရအောင်เนาะသူ့ကိုဘာဖြစ်လဲဆိုရင်ဒီနေ့ကြီးထွားဖို့ရအတွက်နေရာကျမတို့ပေးဖို့ရအတွက်လိုအပ်တာဖြစ်ပါတယ်မိษွေလူတော်များကလည်းဆန္ဒရှိလာပြီဆိုရင်ပြင်းပြတဲ့ဆန္ဒရှိလာပြီဆိုရင်အဲ့အတွက်ကျမတို့အလုပ်လုပ်တော်တယ်ဆိုတော့ကျမတို့အားလုံးကသိပြီးသားဖြစ်မှာပါအဲ့ဆိုဒီကနေ့ကျမဘာကိုပြပြချင်လဲဆိုကျမတို့တက်တာထဲမှာကျမတို့ကိုယ်တိုင်ကြီးထွားချင်တယ်ဆိုရင်ကျမတို့ကြီးထွားလို့ရနိုင်တဲ့နယ်ပယ်ကိုကျမတို့ကရွှေ့ပြောင်းတက်ဖို့ရအတွက်လိုအပ်တာဖြစ်ပါတယ်ဥပမာကျမတို့နေထိုင်တဲ့နေရာကကျမတို့အတွက်အရေးကြီးတာဖြစ်ပါတယ်ဥပမာကျမတို့ရှမွေလိုက်အသက်တာကိုကျမတို့ချစ်ကြည့်မယ်ဆိုရင်ရှမွေလကတော့ပြောမယ်ဆိုရင်ယနေ့ဟာနာကသူ့ရဲ့သားလေးကိုနော်ဖခင်အတွက်တော့ပေးထားတယ်ဒီကလေးလေးကဖခင်နိုင်ငံတော်အတွက်ယနေ့ဖခင်အတုံးတော်ခံမဲ့သားဖြစ်လာဖို့ဖခင်တခင်အသုံးပြုမဲ့သားဖြစ်လာဖို့သူ့မိခင်ကပါလို့လေယနေ့ရှမွေလကိုအေလိဆိုတဲ့ယေပရောဟိတ်ရဲ့နားမှာတထားထားတာဖြစ်တယ်ပြောမယ်ဆိုရင်အဲ့မှာသူ့ရဲ့တတားထဲမှာသူကြီးထွားရမယ်နယ်ပယ်အဲ့နေရာမှာသူရှိနေတာဖြစ်တယ်အမသူနော်ရှမွေလကငေကလေးရနေနော်အဲ့ဒီအိမ်မှာတနေတဲ့အခါမှာအေလိဆိုတဲ့အိမ်နဲ့တနေတဲ့အခါမှာနော်အဲ့ဒီနေရာမှာတွေ့ရတဲ့အရာကပါလေဒီနေ့နော်ဗိမာန်တော်ထဲမှာနော်ကိုးကွယ်ခြင်းနေနော်ဆုတောင်းခြင်းနေနှုတ်ကပတ်တော်နားထောင်တဲ့အရာတွေနော်ဖခင်လူတွေဘယ်လိုနေထိုင်တယ်ဘယ်လိုပြောဆိုလဲဒီနေ့ဘယ်လိုမျိုးယုံကြည်ခြင်းနဲ့အသက်ရှင်နေဒီအရာတွေကိုပဲရှမွေလကဘာဖြစ်လဲမြင်တယ်ကြားတယ်နော်လှုပ်ဆောင်တယ်အဲ့ဒီအရာကပါလေသူ့ဘဝမှာငငယ်ရွယ်နဲ့ဒီဝိညာဉ်နယ်ပယ်မှာသူကကြီးထွားလာတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်အချိန်တစ်ခုရောက်တဲ့အခါမှာစေကြောတက်ပေါ့နော်အရွယ်တစ်ခုရောက်တဲ့အချိန်မှာဖခင်တခင်ကသူ့ကိုစပြီးမှစကားပြောတယ်စာပြီးဖျားတိခင်ကသူ့ကိုခေါ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။စေကြောတက်လေးမှာဖျားတိခင်ကသူ့ကိုဘာဖြစ်လို့အရင်ဆုံးစခေါ်တာလဲဖျားတိခင်ကသူ့ကိုအသုံးပြုဖို့ရအတွက်စပြီးမှရွေးချယ်တာလဲဆိုတော့သူဟာငယ်ကလေးကနေယနေ့ကြီးထွားရမယ့်နေပယ်မှာသူဟာရောက်နေတယ်လို့ဖြစ်ပါတယ်။ယနေ့အသက်တော့ပြောမယ်ဆိုရင်သူ့အမေပေါ့နော်အမိခင်တို့ဖျက်ကလေးရတယ်သူကတယောက်နေတယ်ပြောမယ်ဆိုရင်ကျွန်မထင်တာနှစ်သုံးနှစ်အရွယ်ကလေးနဲ့သူယနေ့အေးလေးအိမ်မှာတော့ရောက်နေတယ်ငငယ်ကလေးကနေကြီးထွားရမယ့်နေပယ်မှာသူရောက်နေတဲ့အတွက်ကြောင့်မလို့ယနေ့သူကအဲ့ဒီနေရာမှာကြီးထွားဖို့ရတဲ့အရန်ကိုသူ့အတွက်ယနေ့ ready ဖြစ်နေတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီမှာယုံကြည်သူတွေရောယနေ့အားပေးခြင်းနဲ့တင့်တတာထင်မှာနံပါတ်1ကြီးထွားခြင်းနဲ့ဆန္ဒရှိဆိုနံပါတ်2ကကြီးထွားရမယ့်နေပယ်မှာတရားရွှေ့ပြောင်းနေတဲ့ဖို့လိုအပ်တာဖြစ်ပါတယ်ဥပမာတင်ကအခုရှိနေတဲ့အိမ်ကတော့တင်ဒါမှအိမ်မဖြစ်ဖြစ်မယ်ဒါမှတင့်ရဲ့နော်ပြောမယ်ဆိုရင်တင့်ရဲ့နေပယ်တွေကိုတင့်ပြောင်းဖို့လိုအပ်တယ်ဥမာထားပါတော့တင့် Facebook ကြည့်ရမယ့်အချိန်မှာစူတောင်းစီဝေးတဲ့ပါဝင်တာဟလားအာတင့်ကနော် entertainment ဇာတ်ကားကြည့်မယ့်အချိန်မှာဖရားကြောင့်ပါဝင်တာဒါတင့်ရဲ့ဝိညာဉ်နေပယ်မှာတင့်ဘာဖြစ်လဲဆိုနေရာပြောင်းရွှေ့နေတာဖြစ်ပါတယ်တင့်ကြီးထွားဖို့ရအတွက်တင့်နေပယ်ကိုတင့်နေရာယူနေတာဖြစ်ပါတယ်အချိန်တစ်ခုရောက်လာတဲ့အခါမှာဖရားကအသုံးပြုဖွင့်တွေ ready ဖြစ်လာလိမ့်မယ်အာမင်ဒါကြောင့်ကျွန်မပါပြောပြချင်တယ်ကျွန်တော်တို့တတတာထဲမှာနေရာကိုကျွန်တော်တို့ position ကိုယူတတ်ဖို့လိုအပ်တာဖြစ်ပါတယ်ဘယ်သူမှ
င်ကိုတော့ရွှေ့ပြီးမှမဟုတ်ဘူးဒါပေမဲ့ကျမတို့ကိုယ်တိုင်ကကြီးထွားရမယ့်နေပယ်မှာကျမတို့ကရှာပြီးမှကျမတို့အဲ့ဒီနေရာမှာကြီးထွားဖို့ရတယ်ကျမတို့ဘယ်လိုမျိုးပြောမလဲအဲစိုက်ပျိုးခံဖို့လိုအပ်တယ်အဲ့ဒီနေရာမှာကျမတို့ကဆက်လုပ်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်โอเคနောက်ထပ်ကျန်းစာတစ်ပိုက်ကိုကျမဖတ်ပြချင်တယ်အဲ့ဒီကျန်းစာကဘာရေးထားလဲဆိုရင်ကျမတို့ကော်လော့တဲ့အခန်းကြီးနင့်အငယ်6နဲ့ခွန်မှာရေးထားတဲ့အရာဖြစ်ပါတယ်ကော်လော့တဲ့အခန်းကြီးနင့်အငယ်6နဲ့ခွန်မှာဘာရေးထားလဲဆိုတော့ထို့ကြောင့်သင်တို့ဒီသခင်ယေရှုခရစ်ကိုခံယူပြီးသည်ဖြစ်၍တဲ့ဒီမှာရေးထားတဲ့ယေရှုခရစ်တော်မိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးသွားရင်တဲ့နောက်ထပ်တစ်ဆင့်ပါလို့ရမှာထိုတခင်နိုင်တဲ့စိုက်ပျိုးခြင်းနဲ့နံပါတ်၁ပါလို့ထိုတခင်နိုင်စိုက်ပျိုးခြင်းခံရမယ်တဲ့နောက်နံပါတ်၂ကတိဆောက်လည်းရှိတယ်တိဆောက်ချင်းရှိလေတဲ့နံပါတ်၄ကတိဆောက်ရမယ်ကိုယ့်ရဲ့အတ္တောင်းနော်နံပါတ်၃ကနိဥပရိဒါကိုခံယူတိအတိုင်းနဲ့ယုံကြည်ခြင်း၌ငြင်းမြန်စွာတဲ့ဆွဲလန်းလျက်တဲ့နံပါတ်၄ကယုံကြည်ခြင်း၌ငြင်းမြန်စွာဆွဲလန်းဖို့လိုအပ်တယ်ပြီးတော့နောက်ထပ်နံပါတ်၄အချက်ကကြီးစုတို့ကိုချီးမွမ်းခြင်းနဲ့တကွာတဲ့ယုံကြည်ခြင်းတိုးပွားပြည့်စုံတဲ့ထိုတခင်၌တီထိုတခင်၌ကျင်လည်ကြလောတဲ့ဒီနေရာမှာရေးထားတဲ့အရာကပါလဲဆိုကျွန်တော်တို့ဝိညာဉ်ရေးရမှာကြီးထွားဖို့ရတဲ့အဆင့်လေးတွေကိုသူပြပြသွားတာရေးဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီနေရာမှာနေထားတဲ့ထိုတခင်၌တဲ့စိုက်ပျိုးခြင်းနဲ့နော်ထိုတခင်၌စိုက်ပျိုးခြင်းကျွန်တော်ကခရစ်တော်ကိုယုံကြည်လက်ခံပြီးသွားရင်ကျွန်တော်တို့ဘာလို့ရမလဲခရစ်တော်အထဲမှာကျွန်တော်တို့ကစိုက်ပျိုးခံဖို့လိုအပ်တယ်ဆိုင်ကျေဆိုကျမတို့ဟာယေကျမတို့အတ္တကျမတို့နှလုံးသားဟာမြေအလွတ်ဖြစ်ဖို့လိုအပ်တယ်ဖခင်တစ်ခင်စိုက်လာတဲ့နှုတ်ကပတ်တော်မျိုးစီကျမတို့အတ္တအထက်မှာစိုက်ပျိုးခံဖို့လိုအပ်တယ်ပြောမယ်ဆိုရင်ကျမတို့တည်ယူခြင်းနဲ့ဆန္ဒရှိဖို့လိုအပ်တာဖြစ်တယ်နော်စိုက်ပျိုးခံဖို့လိုအပ်တာဖြစ်ပါတယ်နောက်တစ်ခုပြရေးထားတယ်ဆိုတော့တိဆောက်ခြင်းရှိတယ်ဖခင်တစ်ခင်စိုက်လာတဲ့အရာကိုကျမတို့ကဆက်လက်ပြီးမှတိဆောက်ဖို့ရအတွက်လိုအပ်တယ်ဥပမာကျမတို့ကြားတဲ့အရာကိုလက်တွေ့လှုပ်ဆောင်ခြင်းကြားတဲ့အရာကိုကျမတို့နော်ယုံကြည်ခြင်းနဲ့လှုပ်ဆောင်တဲ့အရာတွေဒီနေ့ကြားတဲ့အရာကိုလက်တွေ့မြန်မြန်ဆန်ဆန်လှုပ်ဆောင်တဲ့အရာတွေဒီအရာတွေကပါတိဆောက်နေတာဖြစ်ပါတယ်။နံပါတ်၃အချက်ကနိဥပရိဒါကိုခံယူတိအတိုင်းနဲ့ယုံကြည်ခြင်းနဲ့မြဲမြံစွာတဲ့ဆွဲလန်းလျက်တဲ့ပြောချင်တဲ့အရာကပါလေ။ဒီနေ့နောက်ထပ်တစ်ဆင့်ကပါလို့ပို့လို့အပ်လဲဆိုရင်နိဥပရိဒါပြောမယ်ဆိုရင်ကျွန်တော်တို့ system ချဖို့ရအတွက်လိုအပ်တာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ဖျားတခင်စီမှာကျွန်တော်တို့အတ္တကိုကျွန်တော်တို့စိုက်ပျိုးခံမယ်။စိုက်ပျိုးခံပြီးသွားရင်ကျွန်တော်တို့ကိုယ်တိုင်အဲ့ကြားတဲ့အရာကိုဘာလို့ရမလဲလက်တွေ့ apply လုပ်မယ်။နောက်တစ်ခုကပါလဲဆိုရင်အခြေခံကြတဲ့အထိစနစ်တစ်ခုရောက်သွားတဲ့အထိဟိုပုံမှန်လုပ်တဲ့ used to ဖြစ်သွားတဲ့အထိကျွန်တော်တို့ကပါလဲအဲ့ဒီစနစ်ကိုလှုပ်ဆောင်မယ်ဆွဲလန်းတဲ့အထိသွားရမယ်တဲ့ပြောချင်တဲ့ဘောကနော်လူတော်တော်များများကတခါတလေလှုပ်တဲ့လူနဲ့နော်ဆွဆွဲမြက်လှုပ်တဲ့လူနဲ့ကကွာတာဖြစ်ပါတယ်ဒီနေ့ဖယားတခင်လည်းကျမတို့ကိုတခါနှခါပဲဒီနေ့လှုပ်တဲ့တူဖြစ်စေချင်မူဒီနေ့ဖယားတခင်ရဲ့အထဲမှာဒီနေ့ကျမတို့ဆွဆွဲမြက်မြက်လှုပ်ဆောင်တော့ဖွင့်နေဖယားတခင်အလိုတော်ရှိတာဖြစ်တယ်နောက်ထပ်ဘာရေးထားသေးလဲဆိုတော့ဒီနေရာမှာကြီးစုတော်ကိုချီးမွမ်းခြင်းနဲ့တကွာတဲ့ယုံကြည်ခြင်းနဲ့တိုးပွားပြည့်စုံတဲ့ဒီမှာရေးထားတဲ့ကြီးစုတော်ကိုချီးမွမ်းပါတဲ့ကျွန်တော်တို့ဖခင်တခင်နဲ့ရှောက်လန်းလာတဲ့အခါမှာဒီနေ့ကျွန်တော်တို့စိုက်ပျိုးခံတဲ့အခါမှာကျွန်တော်တို့တိဆောက်လာတဲ့အခါမှာဒီနေ့ကျွန်တော်တို့နော်အဲ့ဒီနော်ပြောမယ်ဆိုရင်လှုပ်ဆောင်တဲ့အရာတစ်ခုကိုကျွန်တော်ကပုံမှန် system ကြကြလှုပ်ဆောင်လာတဲ့အခါမှာဒီအရာမှာကျွန်တော်တို့ကကြီးစုတော်ချီးမွမ်းတတ်ဖို့လိုအပ်တာဖြစ်ပါတယ်နော်ချစ်ချင်းမှာကျွန်တော်အပြောင်းလေးဖြစ်ဖို့တော့မမျော်လင့်ပါနဲ့ဟုတ်လားကျွန်တော်ပုံမှန်လေးလောက်တက်လာတဲ့အရာပေါ်မှာကျွန်တော်တို့ကကြီးစိုးတော့ချီးမွှမ်းရမယ်ဥမာဆိုပါစို့တည့်ရတတ်တာထဲမှာအရင်ကတည်းကပုံမှန်ဆုတောင်းလေးမရှိဘူးအခုအတင်ကပုံမှန်ဆုတောင်းလာတယ်ဒီအရာပေါ်မှာကြီးစိုးတော့ချီးမွှမ်းပါလူတွေကတော့တင့်ကိုဟာအရင်တော်တယ်နော်အရင်လိမ်ပါတယ်နော်နေတိုင်းဆုတောင်းလို့တင့်ကိုဘယ်သူမှတော့လာပြီးမှချီးမွှမ်းစကားပြောမှာမဟုတ်ပါဘူးဒါပေမဲ့တင့်ကိုတင်နော်ဒီအရာမှာကြီးစိုးတော့ချီးမွှမ်းတတ်ဖို့လေအော်ငါဖျားတယ်ငါ့ကိုဆွဲခေါ်ခြင်းကြောင့်ဖျားတယ်ငါ့ကိုလမ်းပြခြင်းကြောင့်ငါအခုချိန်ဒီဖျားရဲ့လမ်းကြောင်းထဲမှာဖျားတယ်အလိုတော်ထဲမှာငါရှိနေပါလားကျေးဇူးတင်ဖို့ရဲ့အတွက်ဒီနေရာမှာဖျားတယ်တုံတင်နေတာဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့သူဘာရေးထားလဲဆိုတော့ဒီမှာယုံကြည်ခြင်း၌တိုးပွားပြည့်စုံလဲထိုတစ်ခဏ၌ကျင့်နေကြတော့တိုးပွားတဲ့အဆင့်တိတော်ကိုပြလို့ရှိတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အခုရှိနေတဲ့နေရာလေးမှာပဲရက်တက်ဖို့ပေါ့ပဲနောက်တစ်ဆင့်နောက်ဆုံးတစ်ဆင့်ကတော့တိုးပွားများပြတဲ့အထိဖြစ်တယ်ပြောမယ်ဆိုရင်ကိုယ်အတ္တသာတော့ပြောင်းလဲသွားတာမကပဲနဲ့ကိုယ်အပြည့်အခြားလူပါပင်လေဒီနေ့ပြောင်းလဲခြင်းကိုယ်အပြည့်အခြားလူတွေတော့ခရစ်တော်ထဲမှာညခေါင်းဆောင်တွေဖြစ်လာခြင်းတော့ကိုယ်အပြည့်ခရစ်တော်ထဲမှာတော့ဖခင်တစ်ခင်တို့အစီခံတဲ့တပည့်တော်တွေများစွာပေါ်ထွက်လာခြင်းကိုယ်အပြည့်တော့ကိုယ်ပတ်ဝန်းကျင်မှာရှိတဲ့လူတွေဟလားဒီနေ့ပြောင်းလဲလာခြင်းတိုးပွားခြင်းဆိုတာကကိုယ်ပဲမဟုတ်ပါကိုယ်ဘေးမှာရှိတဲ့လူပင်လေဟလားနော်ကောင်းကြီးမင်္ဂလာရှိတဲ့သူဖြစ်လာတဲ့အထိဘုရားတခင်ကအလိုတော်ရှိတာဖြစ်ပါတယ်အဲ့အထိဘုရားတခင်ကကျင့်နေပါဘုရားခရစ်တော်ထဲနာအဲ့တော့အထိကျင့်နေပါလို့ပြောပြထားတာဖြစ်ပါတယ်အဘယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေကဒီအဆင့်လေးတွေမှာကျွန်တော်တို့ကအောင်မြင်ဖို့အတွက်လိုအပ်တာဖြစ်ပါတယ်ဒီနေ့ကြည်သွားခြင်းလေဆိုရင်ကျွန်တော်တို့ဒီအကျမ်းစာကိုအလွတ်ကြက်ထားပါပြီးရင်ကိုယ့်အတ္တမှာလက်တွေ့လျှောက်လမ်းမှာနံပါတ်၁တူရေးထားတဲ့အရာကိုကျွန်မပြန်ပြောပြခြင်းလေခရစ်တော်၌စိုက်ပျိုးခြင်းကိုယ့်အတ္တကိုစိုက်ပျိုးခံပါနော်တည်ယူခံပါနော်ကျွန်တော်တို့
အပြင်ခံမှာလို့ပြောပြချင်တယ်။နံပါတ်2တိဆောက်ချင်းတိဆောက်ပါကိုယ့်ရဲ့တက်တာကိုပြောမယ်ဆိုအုတ်မြစ်ခိုင်တဲ့အထိကျွန်တော်တို့တက်တာကိုတိဆောက်ရမယ်။ဥမာအပင်တပင်တော်မှအမြစ်ဆွဲတဲ့အထိကျွန်တော်တို့စောင့်ဖို့လိုတယ်အချိန်တစ်ခုလိုအပ်တာဖြစ်တယ်။ဒီနေ့ကျွန်တော်တို့အဲ့နာမှာကျွန်တော်တို့နော်စိုက်ပျိုးခံရမယ်ပြီးတော့တိဆောက်ပါနော်ပြီးတော့နောက်တစ်ခုကပါလို့ဆိုနီးဥပဒေတော်ကိုခံတဲ့အတိုင်းယုံကြည်ခြင်းနဲ့မြင်းမြန်စွာဆွဲလန်းလေတဲ့။ပြောမယ်ဆိုစနစ်တစ်ခုနော်ပြောမယ်ဆိုကျွန်တော်တို့ပုံမှန်နော် used to ဖြစ်သွားတဲ့အချိန်ကျမတို့ကယင်းဒီကိုယ့်ရဲ့တက်တာကိုတိဆောက်ဖို့လိုအပ်တာဖြစ်ပါတယ်။နော်ကျမရဲ့တက်တာထဲမှာလည်းဖျားနဲ့တွားလာတဲ့အခါမှာဥမာ quiet ထိုင်ရေးတဲ့အခါမှာကျမနေ့တိုင်းရေးတယ်အခုချိန်ထိကျမနေ့တိုင်း quiet ထိုင်ရေးတာဖြစ်တယ်။ကျမ crypto ကိုယုံကြည်လာတယ်နော်အခုဆိုအမှုတော်မှာလည်းပါဝင်လာကျမ10နှစ်နေပါရှိပြီ။အဲ့တော့အမြဲတမ်းကျမ quiet ထိုင်ဖတ်တယ် quiet ထိုင်ရေးတယ်ဒါကကျမပါလေတိဆောက်တာစနစ်တစ်ခုဖြစ်လာတဲ့အထိတိဆောက်လာဒါကျမတက်တာထဲမှာယင်းနေ့နော် site ပြုတီယူခံနေနော်ပြီးတိဆောက်တယ်ပြီးရင်ကျမဘာဖြစ်လဲကိုယ့်ရဲ့တက်တာကြီးထွားလာဖွင့်အတွက်ဆွေးမြေ့အောင်ကျမကတိဆောက်တာဖြစ်တယ်ပြီးရင်ဒီမှာနောက်ထပ်တစ်ခုနောက်နှစ်ခုကတော့ဘာလဲအဲ့ဒီတိဆောက်လာတဲ့အခါမှာတဲ့နော်ဘာဖြစ်လဲချီးမွမ်းဖို့လိုအပ်တယ်ကျမတို့တက်တာထဲမှာချီးမွမ်းတက်ဖွင့်အတွက်လိုအပ်တယ်ဂျေဇူးတော်ကြောင့်ဖြစ်တယ်ဟုတ်လားဂျေဇူးတော်ကြောင့်ဖခင်မေတ္တာကျမကိုဆွဲခေါ်နေတယ်ဆိုတဲ့အရာကိုကျမတို့ဂျေဇူးတော်ချီးမွမ်းဖို့လိုအပ်တယ်နောက်ဆုံးတစ်ခုကဒီမှာဘာရေးထားလဲဆိုတော့ယုံကြည်ခြင်းတိုးပွားပြည့်စုံလက်ထိုတခင်၌ကျင်လည်ကြလောပြောမယ်ဆိုရင်ယုံကြည်ခြင်းတိုးပွားပြီးမှထိုတခင်၌ကျင်လည်ရမယ်ယင်းကျမတို့တက်တာထဲမှာဒီတစ်စစ်မှာပဲကျင်းနေဖို့မဟုတ်ဘူးနောက်ထပ်အဆင့်တွေထပ်တက်ပြီးမှကျမတို့အပြင်အခြားလူပင်လေကောင်းကြီးရလာတဲ့အချိန်ကျမတို့ကိုတိုးပွားဖွဲ့ရတဲ့ဘုရားကအလိုတော်ရှိတာဖြစ်တယ်အာမင်ဒါကြောင့်ကျမတို့ကြီးထွားဖွဲ့ရတဲ့ယင်းနံပါတ်1ကကျမတို့ဘာလို့ဖို့လိုအပ်လဲယင်းနဆန္ဒရှိရမယ်တပည့်တော်တွေဟာယေရှုခရစ်တော်ကိုမေးတယ်အိုင်မေကိုဒီနေ့ကျမတို့ကလည်းယင်းနယေရှုခရစ်တော်ကိုမေးရမယ်ကိုရောကျမဘယ်ကဏ္ဍမှာကြီးထွားဖို့လိုလဲဘုရားကိုမေးပါပြီးသွားရင်ကိုကြီးထွားရမယ့်အရာအတွက်ယင်းနနေရာကိုရှာပါနေရာကိုဆက်လုပ်ပါဟလာယနေ့ရှမွေလာလို့ပေါ့နော်သူဟာအိမ်တော်မှာနေတဲ့အခါမှာသူ့ဝိညာဉ်ရငွေရွေနဲ့ကြီးထွားတဲ့အတွက်ကြောင့်ငွေရွေမှာဘုရားရှင်ကအသုံးပြုလို့ရတဲ့သူဖြစ်လာတာဖြစ်တယ်။ဒါကျွန်တော်တို့တတားထဲမှာလည်းဘုရားရှင်ကနော်ဆော့ဆော့အသုံးပြုခြင်းကိုခံချင်နေဆိုကျွန်တော်တို့နေရာကိုရှာတတ်ဖို့လိုအပ်တယ်။ဝိညာဉ်ကြီးရမှာကြီးထွားရမယ့်နေပါမှာကိုယ့်အသက်တော်ဆက်လုပ်ပါ။ပြီးရင်ဒီအဆင့်တိုင်းကျွန်တော်တို့တည်ဆောက်ဖို့အတွက်လိုအပ်တာဖြစ်ပါလား။အာမင်။အိမ်တော်ထဲမှာကျွန်တော်တို့နော်တတိထားမယ့်အရာပေါ့နော်။အဲ့ဒီအရာကပါလဲ land continuously အောင်လေးခုကိုကျွန်တော်ပြောပြချင်တယ်။အဲ့မှာကျွန်တော်တို့နံပါတ်1အောင်ကတော့ land continuously အမြဲတမ်းတည်ယူနေဖို့လိုအပ်တာဖြစ်တယ်။ဥမာကျမအခုအမှုတော်ဆောင်တာ10နှစ်ဒီပါရှိဒါပေမဲ့ကျမနေ့စဉ်တိုင်းမှာကျမထပ်တင်ယူနေသေးတယ်။ဒါကြောင့်ဆိုရင်ဒီနေ့ကျမဟာဒီနေ့နော်ယူပါအောင်ကြီးကြီးမားရှိတယ်နော်ကြီးကြီးမားကြီးထွားခြင်းနဲ့တူဖြစ်တဲ့ကြောင့်ကျမနေ့တိုင်းမှာဆက်လက်ပြီးတင်ယူနေတာဖြစ်တယ်။ Land continuously ဆိုတာနံပါတ်1ကတော့ဒီနေ့စဉ်တိုင်းမှာတင်ယူပါတည့်ရဲ့ဘေးမှာရှိတဲ့တင်စရာမြင်စရာတွေရှိမှာပါဝိညာဉ်ရည်ရည်ရမှာအဲကြောင့်ဘာလို့ရမလဲတင်ယူပါနှုတ်ကပတ်တော်အဖြစ်တင်ယူပါစံစာနော်ဖတ်ခြင်းအဖြစ်နော်နှုတ်ကပတ်တော်တရားဟောချက်နားထောင်ခြင်းအဖြစ်ဟုတ်လားတတ်တည်ခံချက်တွေနားထောင်ခြင်းအဖြစ်တင်ယူပါဝိညာဉ်ရည်ရမှာနော်ကိုယ့်ကိုခုတ်ချလုပ်ပေးနိုင်တဲ့လူစီကနေတင်ယူပါနံပါတ်1က land continuously ဆိုရဲဒီနေ့နေ့စဉ်ကျွန်တော်တို့ဆက်လက်ပြီးမှတင်ယူနေဖို့လိုအပ်တာဖြစ်တယ်နံပါတ်2က listening carefully နံပါတ်1ကပါဆိုကျွန်တော်တို့တေချာနားထောင်တတ်ဖို့လိုအပ်တယ်တင်ယူတဲ့အခါမှာအပြစ်ရဖို့ရတာတေချာနားထောင်တတ်ဖို့လိုအပ်တယ်ကျွန်တော်တို့တစ်ခါခါနားထောင်တဲ့အခါမှာရှမ်းပြီးနားထောင်တဲ့အခါမှာရလက်ကလည်းရှမ်းပြီးမှပဲရလေရှိဟုတ်လားအဲ့ဆိုကျွန်တော်တို့ဘာလုပ်ရမလဲ land listening carefully ကျွန်တော်တို့တေချာနားထောင်ရမယ်အော်ဒါကတာကိုပြောလာလားဒါကတာကိုပြောလာလားဆိုတဲ့အရာကိုပေါ့နော်တေချာနားထောင်တတ်ဖို့လိုအပ်တာဖြစ်ပါတယ်ပြီးတော့နောက်တစ်ခုက look carefully ဆိုကျွန်တော်တို့တေချာချာကြည့်ရမယ်ဖျားတခင်ယင်းနေကျမတို့ကိုနော်ခေါ်တဲ့အခါမှာအရင်ဆုံးပြလေရှိတယ်နော်ယင်းနေကျမတို့ကျမ်းစာထဲမှာဖျားတခင်ကနော် prophet တွေကိုခေါ်တဲ့အခါမှာအရင်ဆုံးပြတယ်ဟုတ်လားနော်ဖျားတခင်ကနော်ကျမတို့ကိုအမြဲတမ်းပြလေရှိတယ်ဖျားတခင်ကဥမာတင့်ကိုအိမ်မက်အဖြစ်ယူပါရောအဖြစ်ဖျားလူတွေတစုံတယောက်အဖြစ်ဖျားတခင်ကတင့်ကိုပြလေရှိတယ်ဥမာတင့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အရာတွေအဖြစ်ဖျားတခင်ကတင့်ကိုပြလေရှိတယ်အဲ့ဆို look carefully ယင်းနေကျမတို့နော်ကြီးထွားဖွယ်နေကျမတို့တေတေချာအမြင်နဲ့ကျမတို့တင်ယူဖို့လိုအပ်တာဖြစ်တယ်နောက်ဆုံးတစ်ခုက live completely လို့ခေါ်တယ် live completely ပြောမယ်ဆိုရင်ကျမတို့ live ဆိုတာအသက်ရှင်တာပြောတာ completely ဆိုတာပြည့်ပြည့်စုံအသက်ရှင်ပါဒီနေ့တင်ယူထားတဲ့အတိုင်းလက်တွေ့အသက်ရှင်ပါနော်ကျမဒီမှာရှိရညကိုမောင်းအဲ့ဒီလေးချက်လေးကိုကျမပေးချင်တယ်နော်မိတ်ဆွေကြီးထွားချင်တယ်ဆိုရင်ကျမတို့ဒီလေးချက်ကိုကျမတို့တည်ဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ရှမွေလာလေးဟာလည်းအဲ့လိုပဲဒီနေ့ငငယ်ရွယ်နဲ့ဖျားခင်အသုံးပြုတယ်ငငယ်ရွယ်နဲ့ဖျားခင်ကဝိညာဉ်နဲ့ပဲမှာဘာကြောင့်ကြီးထွားတာလဲဆိုရင်ဒီနေ့သူ့အတ္တထဲမှာ learn continuously သူဟာနေ့စဉ်သင်ယူနေတူဖြစ်တယ်နံပါတ်1က listen carefully တေးတေးချာချာနားထောင်နေတူဖြစ်တယ်နော်အာယုံကြီးများပြီးနားထောင်နေတာမဟုတ်ဆူဆိုက်ပြီးမှတေးတေးချာချာနားထောင်နေတူဖြစ်ပါတယ်ပြီးတော့ look carefully တေးတေးချာချာကြည့်တာဖြစ်တယ်ဘာကိုပြတာလဲဖျားခင်ကဘာကိုပြောချင်တာလဲ
ဘာကိုဖျားကလှုပ်ချနေပြီလဲကျွန်တော်တို့တတိချာကျွန်တော်တို့မျက်စိကဖျားကိုမြင်ဖို့ရတော့လို့တယ်ဖျားကပြောရရကိုတတိချာကြည့်ဖို့လို့တယ်နောက်ဆုံးတစ်ချက်ကတော့ကျွန်တော် live completely ကျွန်တော်တို့အတ္တကိုအဲ့အတိုင်းလက်တွေ့အသက်ရှင်ပါဒီနေ့ကျွန်တော်တို့ကြည့်မယ်ဆိုရင်တပည့်တော်တွေဟာနော်ယေရှုနောက်ကို၃နှစ်ပဲလိုက်ခဲ့တဲ့သူဖြစ်ပါလားအဲ့၃နှစ်လိုက်ပြီးသွားတဲ့အခါမှာဒီနေ့ယေရှုကကောင်းကင်ဘုံကိုဒီနေ့သွားလိုက်ပြီဖြစ်တယ်အဲ့အခါမှာတပည့်တော်တွေကပြောတယ်သူတို့ရဲ့အတ္တထဲမှာနေ့စဉ်ယေရှုစီကနေတည်ယူထားတဲ့အရာတွေနေ့စဉ်ယေရှုကိုကြည့်ပြီးမှအသက်ရှင်ခဲ့တဲ့အရာတွေနေ့စဉ်ယေရှုပြတဲ့အရာကိုမြင်ပြီးမှသူတို့အသက်ရှင်တဲ့အရာတွေကနောက်ဆုံးမှသူတို့ live completely တည်တည်ကြကြအသက်ရှင်တဲ့အခါမှာသူတို့ဟာဘာဖြစ်လာလဲတမန်တော်တွေဖြစ်လာတာဖြစ်တယ်တငါတွေကနေတမန်တော်အစင်တီဖြစ်လာတာဖြစ်တယ်ကျမတို့ဘဝလည်းအခုချိန်မှာယင်းတာမန်ဘဝပဲဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါပေမဲ့ဝိညာဉ်ရေးကကျမတို့ကြီးထွားလာတဲ့အခါမှာယင်းတီအချက်တွေကိုကျမတို့ step by step သွားပြီးတဲ့အခါမှာကျမတို့ဘာဖြစ်လာမလဲယင်းတီကျမတို့ဘဝဟာယင်းတီပြောင်းသွားမှာဖြစ်ပါတယ်တာမန်လူကနေမိတ်ဆွေယင်းတီတင်ဟာယင်းတီနေရာတစ်ခုကိုတင်ရောက်သွားမှာဖြစ်ပါတယ်တာမန်လူကနေသူတပားတွေလေးစားအားကြတဲ့သူဖြစ်လာမယ်ယင်းတီသူများလေးစားအားကြတဲ့သူကနောက်တစ်ဆင့်တခြားသောလူကိုပြန်ပြန်လဲပြီးတင် coach လုပ်တဲ့သူ hallelujah amen ဒီနေ့ပြန်လဲပြီးမှကောင်းကြီးဖြစ်စေလို့ယုံကြည်ခြင်း၌တိုးပွားတဲ့သူဖြစ်ပေါ်ရင်တည်းဘုရားတခင်အလိုတော်ရှိတာဖြစ်ပါတယ် amen ဒါကြောင့်ကျွန်တော်တို့ဒီကနေ့မှာဒီနေ့ကျွန်တော်တို့တမန်တော်လေးလိုပဲဆန္ဒရှိရအောင်ပြီးရင်ကျွန်တော်တို့နေရာကိုကျွန်တော်တို့ရှာရအောင်ပြီးသွားရင်ကျွန်တော်တို့ဒီအချက်လေးတွေနဲ့ကျွန်တော်တို့အသက်ရှင်ရအောင် amen ကိုယ့်အသက်တာကိုဒီနေ့နော်ဘယ်လိုမျိုးပြောမလဲဆိုတော့ကျမတို့အသက်တာကိုယနေ့ဒီနေရာမှာပြောထားတဲ့အတိုင်းပဲပေါ့နော်ကျမတို့စိုက်ပျိုးခံမယ်တိဆောက်မယ်ယနေ့ကျမတို့အသက်တာကိုယနေ့ယုံကြည်ခြင်းနဲ့ကျမတို့ချီးမွမ်းမယ်ပြီးရင်ကျမတို့ဆက်လက်ပြီးမှယုံကြည်ခြင်းနဲ့တိုးပွားမယ်ဆိုရင်ယနေ့မိတ်ဆွေယနေ့ဖခင်တခင်ကိုယ်တိုင်ကတင့်ဘွားကိုချိန်နဲ့အားရတဲ့ဘွားကိုဖခင်တခင်ကဖြစ်မှာဖြစ်တယ်အာမင်ယနေ့ဖခင်တခင်ကသူ့သားသမီးတွေကြီးထွားတိုးပွားတဲ့အရာကိုအမြဲတမ်းမြင်ချင်တဲ့ဖခင်တခင်ဖြစ်တယ်အာမင်ယနေ့တင်ကမိဘဆိုရင်ပုံစိုးတဲ့ကိုယ့်သားသမီးတွေဟာလာကြီးထွားလာတဲ့ဝိညာဉ်ရခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဟာလာယနေ့ကြီးထွားတာတမြင်ချင်တယ်လို့ပဲဖခင်တခင်ကလည်းယနေ့တင့်ကိုယနေ့ခန္ဓာပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမှာကြီးထွားတိုးတက်ပွင့်တဲ့ဖခင်တခင်ကိုယ်တိုင်မြင်ချင်တာဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်အားဖြင့်ဒီမှာအလုံးကိုနှုတ်ကပတ်တော် share လုပ်ချင်တာဖြစ်တယ်နှုတ်ကပတ်တော်ခေါင်းစဉ်ကကြီးထွားချင်တော့ဆန္ဒရှိပါဆိုတဲ့အရာလေးကိုဒီမှာဝင်ငါချင်တာဖြစ်ပါတယ်အလုံးပေါ်မှာဖြတ်ရှန်ထူကောင်းကြီးပေးပါစေ